ဆရာပထမဆုံးကျွန်တော်တို့ကျင်းပပြုလုပ်တဲ့နေရာလေးကိုကျွန်တော်ပထမဆုံးပြောချင်ပါတယ်ကျွန်တော်တို့ဒီ Burma Research Institute မြန်မာနိုင်ငံဆိုင်ရာသုတေသနအဖွဲ့အဲ့ဒါကနေကျွန်တော်တို့Congressional Briefing လို့ခေါ်တယ် Briefing ကရှင်းလင်းပွဲ US ရဲ့လွှတ်တော်မှာရှင်းလင်းပွဲကျွန်တော်တို့ပြုလုပ်တယ်ကျွန်တော်တို့ hearing တချို့ကရောနေကြတဲ့ hearing နဲ့ briefing ကရှင်းလင်းပွဲကျွန်တော်ပြုလုပ်တယ် hearing ကြတော့လွှတ်တော်သူတို့ကိုယ်တိုင်ကကြားနာပွဲပြုလုပ်တယ်ကျွန်တော်တို့ကတော့လွှတ်တော်ကနေကြားနာပွဲ Congressional hearing မဟုတ်ဘူးကျွန်တော်တို့ကတော့Congressional briefing နော် briefing ဆိုတော့ရှင်းလင်းတင်ပြပွဲကိုကျွန်တော်ပြုလုပ်တယ်ပြုလုပ်တဲ့ဒီတစ်ချိန်ပြုလုပ်တဲ့ဒီဇင်ဘာလ16ရက်နေ့ကရုံးခန်းကြတော့အတူတူပဲရုံးကတော့ဒီအောက်လွှတ်တော်ရဲ့ရုံးက3ခုရှိတယ်ပထမက Rayburn လို့ခေါ်တယ် Rayburn office နာမည်ကနောက်တစ်ခုကLongwood လို့ခေါ်တယ် number 3ကCanaan လို့ခေါ်တယ်ကျွန်တော်တို့ကျင်းပတဲ့ဒီရှင်းလင်းပွဲပြုလုပ်တဲ့နေရာက Rayburn office building လို့ခေါ်တယ်နိုင်ငံတကာရေးရဖြစ်တဲ့အတွက်အဲ့ဒီ Rayburn ယုံရဲ့နိုင်ငံတကာရေးရကော်မတီယုံပါတကယ်လွှတ်တော်အမတ်တွေထိုင်တဲ့နိုင်ငံတကာရေးရယုံမှာကျွန်တော်တို့ပြုလုပ်လာဖြစ်ပါတယ်ဘလို့ခင်ဗျားတို့အဲ့လိုကျင့်ပလို့ရတယ်လေလို့လူတွေကမေးကြတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကလွှတ်တော်ယုံမှာနိုင်ငံတကာရေးရယုံခန်းနံပါတ်က2200 2200ခန်းနံပါတ်ဘလို့ကျင့်ပနိုင်တယ်လေဆိုတော့အဲ့ဒီ East Asia Pacific Committee ရဲ့ဥက္ကဋ္ဌကြီးရန်ခင်ကကျွန်တော်တို့အကူအညီပေးတယ်စီစဉ်ပေးတယ်သူ့ကိုယ်တိုင်လဲစကားပြောတယ်ဒါကြောင့်ကိုသူတို့ရဲ့လွှတ်တော်ရဲ့ခွင့်ပြုချက်နဲ့ကျွန်တော်ကျင်းပတာဖြစ်ပါတယ်ဆိုတော့ဒီတစ်ချိန်ကျင်းပတာကအခုကျွန်တော်တို့ကဒီ9ချိန်မြောက်ကျင်းပတာဖြစ်ပါတယ်ဆိုတော့အဲ့ဒါဟာလေးကိုဒီမှာဒီဝါရှင်တန် DC မှာကျင်းပတာဟာမျိုးအစည်းအဝေးများကြီးခဏခဏပြုလုပ်ကြတယ်တချို့ကတချို့ဒီနေရာဟိုတယ်မှာဖြစ်ကျွန်တော်တို့ကြတော့အဲ့ဒီလွှတ်တော်ရဲ့ Rayburn အောက်လွှတ်တော်ရဲ့ယုံ Rayburn အဲ့ဒီ Rayburn မှာတော့မှနိုင်ငံတကာရေးရာယုံမှာတကယ်လွှတ်တော်ရဲ့နိုင်ငံတကာယုံမှာပဲကျွန်တော်ကျင်းပတာဖြစ်ပါတယ်လို့အဲ့ဒါကျွန်တော်ပထမဆုံးပြောချင်ပါတယ်ဆရာဟုတ်ကဲ့ကျွန်တော်တို့ကကောင်းစဉ်ကြတော့ US မြန်မာနိုင်ငံဆိုင်ရာမူဝါဒအခွင့်အလမ်းများနဲ့စင်ခေါ်မှုများဆိုပြီးတော့ကျွန်တော်ကောင်းစဉ်တက်ပါတယ်ကောင်းစဉ်က US policy on Burma opportunities and challenges US မြန်မာနိုင်ငံဆိုင်ရာမူဝါဒအခွင့်အလမ်းများနဲ့စင်ခေါ်မှုများဆိုပြီးတော့ကျွန်တော်ကောင်းစဉ်တက်ပြီးတော့ဆွေးနွေးတယ်ဘာဖြစ်လို့လဲဆိုတော့အခုကနောက်ပတ်မှာဒီဇင်ဘာလ28မှာဆိုရင်ခုအကြံဖက်စစ်ကောင်မရှိကနေအတူရောင်ရေးကောက်ပွဲကိုပြုလုပ်တော့မယ်ဆိုတော့အဲ့ဒါဟာကိုအဲ့ဒါကြောင့်ကိုကျွန်တော်တို့ကဆွေးနွေးတယ်ပြီးတော့နောက်တစ်ခုတော့အဲ့ဒီကြပြန့်ကိစ္စပြီးတော့တခြား TPS တို့အဲ့ဒါကိုကျွန်တော်ဆွေးနွေးတယ်ဒီဂျာနာပွဲဒီရှင်းလင်းပွဲကကျွန်တော်တို့က2မျိုးနဲ့ပြုလုပ်သွားတယ်တချို့ကတော့ကျွန်တော်တို့အဲ့ဒီလွှတ်တော်ရဲ့နိုင်ငံရေးကော်မတီအောက်လွှတ်တော်နိုင်ငံရေးကော်မတီရဲ့အခမ်းရုံးခန်းမှာကျွန်တော်တို့လူကိုယ်တိုင်လာတဲ့လူရှိတယ်ပြီးတော့တချို့ Zoom နဲ့အပြင်ကလာတဲ့လူလည်းရှိတယ်ကျွန်တော်တို့က virtual briefing လို့ခေါ်တယ်ရုံးမှာလာတဲ့လူရှိတယ်ဟိုအပြင်ကနေ Zoom ကနေလာတဲ့လူလည်းရှိတယ်အထဲမှာလာပြီးလာတဲ့လူရှိတယ်အဲ့ဒါမှကျွန်တော်လာတဲ့လူကဒီအထက်လွှတ်တော်ကပဲဖြစ်အောက်လွှတ်တော်ကပဲဖြစ်ကျွန်တော်ဖိတ်တယ်
ဖိတ်တူလူလေးလာတဲ့လူလေးရှိတယ်ပြီးတော့ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ program မှာတွေ့တဲ့အတိုင်းပဲကျွန်တော်တို့ကတော့ဒီစကားပြောဖို့မင်းခုံပြောဖို့ဖိတ်တာရှိတယ်အဓိကနှစ်ဦးဖိတ်တဲ့လွှတ်တော်အမတ်ကနကျွန်တော်ပြောတဲ့ဥက္ကဋ္ဌကြီးရန်ခင်ရဲ့ပြီးတော့အခုတော်တော်လေးအရေးကြီးတဲ့အဲ့ဒီအောက်လွှတ်တော်အမတ် Jefferson Sirleaf ကဥပဒေတင်သွင်းတဲ့ HR 5490အဲ့ဒီ online ဒီကြပြန့်ကိစ္စဥပဒေတင်သွင်းတဲ့သူနှစ်ဦးကသူတို့ဖိတ်တယ်သူတို့ကစကားပြောတယ်ပြီးတော့ကျွန်တော်တို့ဖက်ကတော့ CRPH ဥက္ကဋ္ဌကြီးဦးအောင်ကြည်ပြောတယ်ကျွန်တော်တို့ဒေါက်တာမေဝင်းမြင့်NL ရဲ့ CEC သူကိုယ်တိုင်လဲလာပြီးတော့သူစကားပြောတယ်ပြီးတော့ CRP ရဲ့နိုင်ငံတကာကြီးဥက္ကဋ္ဌဒေါ်မြတ်တီတာထွန်းပြီးတော့ NUG ရဲ့နိုင်ငံခြားရေးဆိုင်ရာအကြံပေးဦးမိုးစောသူတို့ကလည်းစကားပြောတယ်ပြီးတော့ဒီ Youth Law ခေါ်တဲ့ commission မှာအရင်တော့ကသမ္မတဘိုင်ဒန်ခေတုန်းကဥက္ကဋ္ဌအခုတော့သူက member ဒီဒေါက်တာစတီဗန်စနက်ကလည်းသူစကားပြောပါတယ်လွှတ်တော်အမေရိကန်လွှတ်တော်အမတ်တူကဒီနိုင်ငံခြားရေးအောက်လွှတ်တော်နိုင်ငံခြားရေးကော်မတီ sub committee ရဲ့ East Asia Pacific ဥက္ကဋ္ဌကြီးယန်ခင်ကတော့ဒီအခုအကြံဖက်မှုတွေပုံမများပြလာတယ်အဲ့ဒါဟာကိုကျွန်တော်တို့ဒီအပြောင်းလဲဖြစ်ဖို့ပြည်သူဖက်ကရက်တည်တယ်ဒီစစ်ဆွေးရကျွန်တော်ဆက်လက်ပြီးတော့စန့်ကျင်ရမယ်စန့်ကျင်နေတယ်ဆိုတာဟာကိုသူကမြေမောင်ထိုးပြောသွားပါတယ်ပြီးတော့ဒီ HR 5490တင်သွင်းတဲ့ဒီ champion နဲ့ online champion နဲ့ပတ်သက်ပြီးတော့ဒီဥပဒေတင်သွင်းတဲ့ဒီ congressman လွှတ်တော်အမတ် Jefferson Sirleaf ကတော့သူအဲ့ဒီ HR 5490ပဲသူကတော့ဆက်ပြီးတော့ပြောတယ်ဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံခြားသားလင်းလေစမှုဖြုတ်ချရေးဥပဒေဆိုတာက this mental foreign scam syndicates act ဆိုတာကအရေးတကြီးထားတယ်ဘာဖြစ်လို့လဲဆိုတော့ဒီဟာကသူတို့ US ရဲ့အကျိုးစီးပွားနဲ့ချင်းချောက်တယ်အရေးတကြီးထားတယ်ဒီ online link လေမှုကနေ American ပြည်သူတွေကနင့်နာရှုံးတယ်အဲ့ဒါဟာကိုဖြုတ်ချဖို့လိုတယ်အဲ့ဒီလင်းလေလက်ဆောင်မှုပြုလုပ်တဲ့လူတွေကိုဖြုတ်ချဖို့လိုတယ်ဆိုပြီးတော့သူကထလောင်းပြီးတော့သူပြောသွားတယ်ပြီးတော့အဲ့ဒီ HR 5490ဟာကအတိလင်းပေါ်ပြတာကဘာလဲဆိုတော့ဒီစစ်ကော်မရှင်ကပါဝင်တယ်online centers တွေကိုသူကအခွင့်ပြုတယ်အားပေးတယ်အဲ့ဒီပြင်အဲ့ဒီကနေဝင်ငွေတွေလည်းသူတို့ကရတယ်တဲ့ဒီဒါကြောင့်မို့နိုင်ငံခြားငွေလင်းလေကိုင်းများကိုဖြုတ်ခွင့်ဖို့လိုတယ်ဆိုပြီးတော့သူကတင်သွင်းတာဖြစ်ပါတယ်အဲ့ဒါဟာပဲသူဟိုတနေ့ကထလောင်းပြီးတော့သူပြောသွားပါတယ်ဒါကြောင့်မို့ကျွန်တော်နည်းနည်းလေးဆက်ပြောမယ်ဆိုရင်တော့ဒီ HR 5490က US လွှတ်တော်ရဲ့ဒီနည်းနည်းလေးလုတ်ပုံလုံနီးလုတ်ထုံလုံနီးလေးကျွန်တော်နည်းနည်းလေးဟိုခတ်တူလေးကျွန်တော်ဟိုဘာလဲရှင်းပြချင်တယ်အခုကအောက်လွှတ်တော်ရဲ့နိုင်ငံခြားရေးကော်မတီကပဲ HR 5490ကိုအတည်ပြုတယ်နော်ဆိုတော့အဲ့ဒီနိုင်ငံခြားရေးကော်မတီကနေအတည်ပြုပြီးပါပြီဒါပေမဲ့အောက်လွှတ်တော်ကနေစုဖြတ်ပြီးတော့အတည်ပြုဖို့လိုသေးတယ်ပထမချက်
နောက်တစ်ဆင့်ကြံသေးတယ်ဘာလဲဆိုတော့အောက်လွှတ်တော်ကအတီးပြုတ်မယ်ဆိုရင်အတီးပြုတ်ပြီးတဲ့ခါကျအထက်လွှတ်တော်ကိုတင်ပြဖို့လိုသေးတယ်အထက်လွှတ်တော်ကလည်းအတီးပြုတ်ဆုံးဖြတ်ဖို့လိုတယ်နောက်တစ်ချက်အဆင့်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့အထက်လွှတ်တော်နဲ့အောက်လွှတ်တော်ကိုသူတို့ပြန်လဲပြီးတော့ညှိနှိုင်းဖို့လိုတယ်ညှိနှိုင်းဖို့လိုတယ်စကလုံးသုံးလေးတွေပြင်ဆင်ချတာရှိတယ်လားအဲ့ဒီ reconciliation လို့ခေါ်တယ်အဲ့ဒါအဲ့ဒီညှိနှိုင်းပြီးတော့သူတို့အတီးပြုတ်တဲ့ခါမှာပဲဒီတမတာစပွဲပေါ်ရောက်မယ်တမတာကနေလက်မှတ်ထိုးမှာပဲဥပဒေဖြစ်သွားမယ်ဆိုတော့ဥပဒေဖြစ်ပြီဆိုရင် ADHR 5490ကဘယ်လိုရေးထားတယ်လဲဆိုတော့ဒီ task force ကိုဖွဲ့စည်းရမယ် task force အလို့အဖွဲ့ interagency အစိုးရထဲမှာအခုနိုင်ငံခြားရေးကော်မတီကဦးစီးဆောင်ပြီးတော့သူတို့လုပ်ငန်းအဖွဲ့ကိုဖွဲ့ရမယ်တဲ့အဲ့ဒီလုပ်ငန်းအဖွဲ့ကနေဒီနိုင်ငံခြားသားလင်လေလက်ဆောင်မှုတွေကိုဖြုတ်ချရမယ်ဆိုပြီးတော့ထည့်သွင်းပါတယ်ဒါကြောင့်မို့ဒီဟာက US အတွက်တော်တော်လေးကြီးကြည့်တယ်ကျွန်တော်တို့မြန်မာနိုင်ငံအတွက်လည်းတော်တော်လေးကြီးကြည့်တယ်အဲ့ဒါကိုကျွန်တော်နည်းနည်းလေးရှင်းပြချင်ပါတယ်ပြီးတော့ကျွန်တော်တို့ CRPH ဥက္ကဋ္ဌဒီ NLD ရဲ့ CEC member ဒေါက်တာမေဝင်းမြင့်ပြီးတော့ဒေါ်မြတ်တီရာထွန်းဦးမူဇော်ဦးပြီးတော့နောက်တူရှိသေးတယ်ကျွန်တော်တို့ KNU ရဲ့နိုင်ငံခြားရေးဌာနမှုပြီးတော့KNU ရဲ့ support person ပရိုစောတော်နဲ့လည်းသူပါပါတယ်အတိကတော့ပထမကတော့ဒါလာမဲ့ဒီအထူးရောင်ရွေးကောက်ပွဲအဲ့ဒါဟာကိုအခု US လွှတ်တော်ကနေနှစ်ပါတီစလုံးအောက်လွှတ်တော်နိုင်ငံခြားရေးကော်မတီအထက်လွှတ်တော်နိုင်ငံခြားရေးကော်မတီနှစ်ခုစလုံးကနေဒီရွေးကောက်ပွဲကိုသူတို့ကန့်ကွက်ဖို့သူတို့ကန့်ကွက်တယ်ဒီသမ္မတထရမ့်အစိုးရကလည်းကန့်ကွက်ဖို့သူတို့တိုက်တွန်းတယ်အဲ့ဒါဟာကိုဂျီယူတင်စကားလည်းပြောတယ်ပြီးတော့သမ္မတထရမ့်ကနေလည်းဒီလာမဲ့အထူးရောင်ရွေးကောက်ပွဲကိုကန့်ကွက်ဖို့သူတို့တောင်းဆိုတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ KNU ရဲ့နိုင်ငံခြားရေးကော်မတီရဲ့ဥက္ကဋ္ဌပြီးတော့ပြောရေးဆိုခွင့်ရှိသူဆရာပရိုစောတော်နေပဲဖြစ်ဖြစ်တခြားပုဂ္ဂိုလ်ပဲဖြစ်ဖြစ်သူတို့ကဒီနိုင်ငံခြားသားလင်လေလှည့်စားမှုဒီ online ဂျပ်ဖြန့်ကိစ္စကိုသူတို့ကတော်တော်လေးဆွေးနွေးတယ်သူတို့ KNU တပါတီတစ်ခုထဲနဲ့လုံးမရဘူးနိုင်ငံတကာကနေပူးပေါင်းဆောင်ရွက်ဖို့လဲလိုတယ်ပြီးတော့ဆရာမိုးစောဦးကလည်းကျွန်တော်တို့ NUG နေနဲ့ပူးပေါင်းဆောင်ရွက်ဖို့အစဉ်သင့်ရှိတယ်ဆိုတာလဲသူတို့ကတင်ပြသွားပါတယ်ပြီးတော့နောက်တစ်ခုကဒီ NLD CEC ရဲ့ member ဒေါက်တာမေဝင်းမင်းကသူကိုယ်တိုင်လဲအင်းစင်ထောင်မှာ7 နှစ်ထောင်ကျခဲ့တယ်ဘလောက်ခက်ခဲရှိတယ်လဲသူတဘောပေါက်သူနားလည်ခဲ့တယ်အခုလိုမတရား NLD ရဲ့ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်တမတာဦးဝင်းမြင့်နဲ့တခြားနိုင်ငံရေးထောင်ကျတယ်လို့ကိုချက်ချင်းအကန့်အသတ်မရှိလွှတ်ပေးဖို့ American Congress ကပဲဖြစ်ဖြစ်အစိုးရကူညီဖို့သူကအဓိကအဲ့ဒါကိုသူကတောင်းဆိုပါတယ်ပြီးတော့နောက်တစ်ခုကဒီ TPS လို့ခေါ်တဲ့အခုဒီ temporary protected status အဲ့ဒီယာယီနေထိုင်ခွင့်ကိုအခု DHS လာဝကကနေပိတ်ပင်ဖို့သူတို့ဆုံးဖြတ်ချက်ချတယ်အဲ့ဒါကိုလည်းပြန်လည်စဉ်းစားပေးဖို့သူတို့အဲ့ဒါပဲအဓိကတောင်းဆိုပါတယ်ပြီးတော့အခုနကျွန်တော်ဒီ United States Commission on International Religious Freedoms ရဲ့ Commission member Stephen Snell ကတော့သူကတော့ဘာသာရေး
လွတ်လပ်မှုကိုချုပ်ဖောက်တဲ့စိတ်မကောင်းမစင်ကဒီချုပ်ဖောက်တဲ့ဆိုတဲ့နေရာမှာကျွန်တော်ဗုဒ္ဓဘာသာစေတီပဲဖြစ်ဖြစ်ပြီးတော့မွတ်စလင်မော့စ်ပဲဖြစ်ဖြစ်ကျွန်တော်ခရီးယန်ပဲဖြစ်ဖြစ်တော်တော်လေးဖြစ်စည်းပါတယ်ပြီးတော့ကျွန်တော်ဖုန်ကြီးတွေခရီးယန်ဘာသာကောင်းဆောင်တွေကိုလည်းသူတို့တပ်ဖြတ်ပြီးဖန်ဆီးတယ်ဒီဟာကဘာသာရေးလူခွင့်ရေးဆိုတဲ့နေရာမှာလည်းအခုလိုဘာသာရေးလူကြီးပိုင်းအဆောင်တွေကိုဖြစ်စည်းတာကတော်တော်လေးဆိုရင်ဆရာကောင်းတယ်သူတို့အနေနဲ့လည်းကန့်ကွက်တယ်ဆိုတာကိုလည်းသူကတင်ပြသွားပါတယ်ဥက္ကဋ္ဌကြီး CRPH ဥက္ကဋ္ဌကဒီလိုသူကတောင်းဆိုခဲ့တယ်အရေးကြီးထားတယ်သူ2021အကြံဖက်ရှိကောမစင်ကအာနာတင်းပြတဲ့ခါမှာအဲ့ဒီတမတာအဲ့တုန်းကတမတာဘိုင်ဒန်ရဲ့ဂျိုဘိုင်ဒန်ရဲ့လက်ထက်ဆိုတော့သူတို့စစ်ကောင်စီကနေအဲ့ဒီ1 billion လောက်ကို US dollar 1 billion လောက်ကိုထုတ်ဖို့သူတို့ကြိုးစားခဲ့တယ်အဲ့ဒီ Federal US Federal Bank of New York လို့ခေါ်တယ် US Federal Bank မှာထားခဲ့တဲ့အဲ့ဒီ1 billion ကိုဒီစစ်ကောင်စီကနေထုတ်ဖို့သူတို့ကြိုးစားခဲ့တယ်ကြိုးစားတော့တမတာဘိုင်ဒန်ကနေသူတို့ယူမရအောင်အဲ့ဒါကို frozen တင်ထားခိုင်းလိုက်တယ်ဆိုတော့အဲ့ဒါဟာကိုအခု CRPH ဥက္ကဋ္ဌကနေထုတ်နိုင်ဖို့ထုတ်ဖို့အဲ့လိုထုတ် US ရဲ့အစိုးရဒီတမတာ Trump အစိုးရကနေထုတ်ပေးဖို့ကိုလွှတ်တော်ကနေတောင်းဆိုဖို့သူကအဲ့လိုပဲလွှတ်တော်ကိုတောင်းဆိုလိုက်တယ်ဒီကျွန်တော်တို့လိုပြန်ပြောကြည့်မယ်နော်ဒီ1 billion US dollar ရှိတာကိုဘသူကထုတ်ခွင့်ပြုမလဲဆိုတော့တမတာ Trump ကနေထုတ်ခွင့်ပြုမယ်အဲ့ဒီတမတာ Trump ကနေထုတ်လို့ရပါတယ်ဆိုပြီးထုတ်ခွင့်ပြုဖို့ဆိုတာကလွှတ်တော်ကနေတောင်းဆိုပေးဖို့လိုတယ်တောင်းဆိုရင်တော့ပို့ပြီးတော့အားကောင်းမယ်ဒါကြောင့်မို့ CRPH ဥက္ကဋ္ဌကနေလွှတ်တော်ကိုသူကတောင်းဆိုတယ်လွှတ်တော်ကနေတမတာထံကိုတောင်းဆိုပြီးတော့ပြောပြီးတော့ကဲဒီ1 billion US dollar ကထုတ်ပေးပါဆိုပြီးတော့အမိန့်ထုတ်ဖို့တောင်းဆိုတယ်CRPH ဥက္ကဋ္ဌကဘယ်လိုပြောတယ်လဲဆိုတော့ဒီလိုမျိုး1 billion နဲ့အတူ interest ပေါ့နော်ကျွန်တော်ခန့်မှန်းကြည့်တာကတော့200 million လောက်ပေါ့ million 200လောက်US dollar ရှိမယ်ဆိုတော့1 billion လောက်ဆိုတော့အဲ့ဒီ1 billion US dollar 1 billion အတူတခုစလုံးကိုကျွန်တော်တို့ဆိုတာကထုတ်ပြီးရင်အခုမြောင်းနိုင်တိုက်တဲ့နေရာမှာအကျိုးရှိမယ်ဆိုပြီးတော့သူတောင်းဆိုတာဖြစ်ပါတယ်တရားမှုဆိုတာကအခုကျွန်တော်တို့ဒီ briefing ရှင်းလင်းပွဲမလုပ်ခင်မှာကျွန်တော်တို့မှာအဓိကလွှတ်တော်ရဲ့အထက်လွှတ်တော်ပဲဖြစ်ဖြစ်အောက်လွှတ်တော်ပဲဖြစ်ဒီသူတို့စီကိုကျွန်တော်တို့အကုန်လုံးပို့ထားတယ်ပြီးတော့နိုင်ငံခြားရေးဝန်ကြီးချုပ်ပဲဖြစ်ဖြစ်တခြားနေတို့ကျွန်တော်တို့ဒီဟာကိုအကုန်လုံးပို့လိုက်တယ်ပြီးတော့အခုမနေ့ဖန်တပည့်ခါဆိုရင်ဥက္ကဋ္ဌကြီးပုံချင်းကိုပြောတော့အကုန်လုံးကျွန်တော်တို့လွှတ်တော်အမတ်တွေပြီးတော့သူတို့ရဲ့ staff တွေရုံးအကုန်လုံးကျွန်တော်တို့ပို့မယ်ဆိုတော့သူတို့ကပို့ပြီးတော့တည်သွားမယ်ဥပမာဆိုအခုရေကော်ပွဲကိစ္စသူတို့ကတည်သွားမယ်ရေကော်ပွဲဆိုတော့ကခု28ရက်နေ့မှာလုပ်မယ်ဇန်နဝါရီမှာလာမှာလဲလုပ်ဦးမယ်ဆိုတော့အဲ့ဒီအပြင်ကျွန်တော်တို့ကတော့အဲ့ဒီရေကော်ပွဲလုပ်ပြီးတဲ့ခါကျရင်လဲဒီဟာရက်လက်ကို US အစိုးရနဲ့အတိမမပြုဖို့အဲ့ဒါလဲကျွန်တော်အရေးတကြီးထားတယ်ဒါကြောင့်မို့အခုအဲ့လိုကျင်းပတဲ့အခါမှာသူတို့စီမှာကျွန်တော်တို့ဒီအကြောင်းအရာကိုပြောပြတယ်ပြီးတော့ကျွန်တော်တို့အခုသူတို့အရေးကြီးပို့ပြီးတော့အရေးကြီးလွှတ်တော်မှတွေကိုကျွန်တော်တွေ့ဆုံတယ်အခုလည်းကျွန်တော်ဆက်လက်ပြီးတော့တွေ့ဆုံဦးမယ်ဆိုတော့ကျွန်တော်တို့မှာတော့ညှို့လင့်ချက်ရှိတယ်အခုထိတော့ကျွန်တော်တို့တကယ်ပဲဝမ်းသာတယ်ကျွန်တော်တို့ကျေနပ်တယ်
ဘာဖြစ်လို့လဲဆိုတော့လွှတ်တော်မှာတော့ US လွှတ်တော်မှာဒီအောက်လွှတ်တော်နိုင်ငံခြားရေးကော်မတီပဲဖြစ်ဖြစ်အထက်လွှတ်တော်ပဲဖြစ်ဖြစ် Republican Party တခုတည်းမဟုတ်ဘူးဒီ Democrat Party တခုတည်းမဟုတ်ပါတီဟုဆိုလို့စီစီလုံးလုံးနဲ့အခုလို့ရေကောက်ပွဲဆိုတာကယန်ကင်ကိုပြောတယ်ဒီယန်ကင်ကတော့ဒီဥက္ကဋ္ဌကြီးယန်ကဒီရေကောက်ပွဲဆိုတာဆုံးဖြတ်ချက်ချထားပြီးသားပဲသူတို့တည်ပြီးသားပဲဒီအထူးကြောင့်ပဲသူတို့နိုင်ငံတကာအတိမတ်ပြုဖို့သူတို့အာဏာတည်တံ့ဖို့တည်မြဲဖို့အဲ့ဒါလောက်တယ်ဆိုတာတော့လွှတ်တော်ကသူတို့ပြတ်တတ်ပွင့်ပွင့်နေနေသူတို့ပြောတော့ကျွန်တော်တို့တော်တော်လေးအားတက်တယ်ဆိုတော့အခုလွှတ်တော်မှာကအောက်လွှတ်တော်မှာလည်း Republic ကအများဆုံးနိုင်တယ်အထက်လွှတ်တော်မှာလည်းနိုင်တော့အခုကဒီလွှတ်တော်ရဲ့ကော်မတီတိုင်းမှာဥက္ကဋ္ဌက Republican ပြီးတော့အောက်လွှတ်တော်ပဲဖြစ်အထက်လွှတ်တော်ပဲဖြစ် Republican Senate ပဲဖြစ် House ပဲဖြစ်ဆိုတော့အခုလို့ဒီရွေးကောက်ပွဲကအတူရောင်ရွေးကောက်ပွဲဖြစ်တယ်ဆိုတော့ဟာကဒီ Republican ရဲ့ဦးစီးဦးဆောင်မှုအောင်မှာတမတာထမ်းကြတယ် Republican ဆိုတော့ဒီဟာတော့ကျွန်တော်တို့ထင်တယ်တမတာထမ်းကနေလွှတ်တော်ရဲ့အတန်ကိုလွယ်လွယ်လေးနဲ့ပေချလာမင်းဆိုမလားဒါတော့စဉ်းစားဖို့ပဲဘာဖြစ်လို့လဲဆိုတော့ဒီမှာကတမတာကနေတခုခုလောက်ချေတယ်ဥပမာဘာသာငွေအရေးပဲဖြစ်ဖြစ်ဥပဒေပြဋ္ဌာန်းဖို့လိုတယ်ဥပဒေပြဋ္ဌာန်းပြီးမှသူကလက်မှတ်ထိုးပြီးမှအဲ့ဒါကသူကအကောင့်ထဲပေါ်ရမှာတမတာအလောက်ကဥပဒေပြဋ္ဌာန်းပြီးသားဟာကိုသူကအကောင့်ထဲပေါ်ရမယ် implementation ဒါကြောင့်မို့ဒီ Democrat ဥပမာအနေနဲ့ Democrat ဦးစီးဆောင်အောက်မှာထွက်လာတဲ့အတန်ဆိုတကန်တာအခုက Republican House ပဲဖြစ်ဖြစ်အောက်လွှတ်တော်ပဲအထက်လွှတ်တော်ပဲဖြစ်ဖြစ်နှစ်ခုစလုံးတက်လာတဲ့အတန်ကတော့ကျွန်တော်တို့ထင်တယ်တမတာထမ်ကတော့ဒီလေးနဲ့ပေချမထင်ဘူးအဓိကဒီ HR 5490လိုမျိုးနိုင်ငံခြားသားလင်းလေဟဲ့စားတဲ့ဒီ online ချက်ပြန်ကိစ္စလိုမျိုးဒီကိစ္စလိုမျိုးကတော့အမေရိကရဲ့အရေးကိုသူတို့ချင်းချောက်တယ်ဆိုတော့ဒီဟာမျိုးကတော့သူစဝဲပေါ်မှာရောက်မယ်ဆိုရင်သူကလူလေးနဲ့သူကပေချနေလို့ကျွန်တော်တော့မထင်ဘူးဒါကြောင့်အခုလိုကျွန်တော်တို့ရှင်းလင်းပွဲလုပ်ရတာကတော်တော်လေးကြိုးရှိတယ်ဆရာတို့လည်းဟိုဒီနေ့ကပြည်သားအဲ့ဒီလွှတ်တော်ရဲ့ကြားနာပွဲ Congressional hearing လုပ်တာဟာလေဒါကျွန်တော်တို့ကတောင်းဆိုလုပ်တယ်ဆိုတာဟာမျိုးတော့ကျွန်တော်တို့ကလုံးဝမပြောချင်ပါဘူးဒီမှာတောင်းဆိုလူတွေရှိတယ်သူတို့ရဲ့လွှတ်တော်အမတ်ကိုအတိုင်းသူတို့ရဲ့staff တွေကလည်းအများကြီးသူတို့ကြိုးစားတယ်ဒါပေမဲ့ကျွန်တော်တို့ကလည်းအခုလိုရှင်းလင်းပွဲ Congressional briefing လုပ်ခါတိုင်းဒီ Congressional hearing လွှတ်တော်ရဲ့ကြားနာပွဲလုပ်ပေးဖို့ကျွန်တော်တို့ကလည်းတောင်းဆိုတယ်ဒါကြောင့်လွှတ်တော်ပိုင်းကတော့အခုထိတော့ကျွန်တော်အားရစရာကောင်းပါတယ်လို့ကျွန်တော်အဲ့လိုပဲကျွန်တော်ပြောချင်ပါတယ်အဓိကတော့အဲ့ဒီ online ချက်ပြန်ကိစ္စပါပဲသူတို့ KNU နဲ့ဆောင်ရွက်ခဲ့တာဟာပြီးတော့သူတို့နဲ့ဆက်လက်ဆောင်ရွက်ဖို့လိုတယ်အဲ့လိုဆောင်ရွက်အခါမှာလဲသူတို့တစ်ဖွဲ့တူထဲနဲ့လုံးလုံးမရဘူးနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့လိုတယ်ဆိုတော့သူကရှင်းရှင်းလင်းတင်ပြတော့တယ်ဒီချက်ပြန်ကိစ္စကတော့အရေးတကြီးထားမယ်ဒါဥပဒေမဖြစ်လာသေးတော့အဲ့ဒီအလုပ်အဖွဲ့ Interagency Task Force ဖွဲ့မယ်မဖွဲ့ဘူးဆိုတော့ပြောဖို့တော့စောပါသေးတယ်ဘာဖြစ်လဲဥပဒေမဖြစ်သေးဘူးဒါပေမဲ့ဒီဟာကတော့တော်တော်လေးဒီလွှတ်တော်မှာပြင်းပြင်းထန်ထန်သူတို့ပြောဆိုကြတယ်ပြီးတော့ဒီအစိုးရဒီတမတာထပ်အနေနဲ့လည်းဒီအရေးကြီးထားတယ်လို့ကျွန်တော်တို့ကနားလေတယ်ဒါကြောင့်မို့ဒီဟာကတော့သူတို့အရေးကြီးထားမယ်လို့ကျွန်တော်တို့တော့သုံးသပ်တယ်ဘာဖြစ်လဲဆိုတော့အဲ့
HR 5490ရဲ့ text မှာနော်အဲ့ဒီမူကြမှာကောင်းကောင်းလေးသူတို့စစ်ကောမစင်အကြောင်းသူတို့ထိပြီးထားတော့ဒီဟာကတော့သူတို့ကတော့ဖြုတ်ချမှာပဲဒါကြောင့်မို့ဒီဟာတော့အရေးကြီးထားမယ်ပြီးတော့ဒီရွေးကောက်ပွဲကိစ္စလည်းဒါဟိုတနေ့က TPS နဲ့ပတ်သက်ပြီးတော့ဝန်ကြီးခရစ်စတင်နွန်ကပြောပြီးမြဲဒီနိုင်ငံခြားရေး policy ဆိုတာကတော့နိုင်ငံခြားရေးဝန်ကြီးဌာနကပဲကိုင်တယ်ဒီနိုင်ငံခြားရေး review ဒါကြောင့်မို့ရွေးကောက်ပွဲကိစ္စလည်းဒီအဖြစ်ထွက်လာတဲ့ခါကျရင်အဖြစ်ရက်လက်ကိုတော့သူတို့ကျွန်တော်အနေနဲ့သူတို့လက်ခံလိမ့်မယ်လို့ကျွန်တော်တော့မထင်ဘူးဒါပေမဲ့မနေ့ဖန်တစ်ဖက်ကဘလို့ဖြစ်မှလဲလာမလဲတော့ပြောလို့မရသေးဘူးအဲ့ဒါတစ်ချက်နောက်တစ်ချက်ဒီ US dollar 1 billion ကိစ္စလဲကျွန်တော်ဒီဖက်မှာဆွတ်တော်ပဲဖြစ်အစိုးရပဲဖြစ်အခုလိုပုံမူပြတဲ့တိုက်တွန်းဖို့လိုတယ်ဒီဆွတ်တော်အမတ်များအောက်ဆွတ်တော်ပဲဖြစ်ဒီအထက်ဆွတ်တော် Senate House ပဲဖြစ်သူတို့ကဒီဟာတော့ကျွန်တော် US taxpayer US ရဲ့ပိုက်ဝင်မှမဟုတ်ပဲမင်းအောင်လှိုင်တိုက်တဲ့နေရာမှာတုံးတဲ့နေရာမှာဥပမာ non lethal assistance လို့မျိုးပေါ့နော်အဲ့လိုမျိုးတော့သူတို့ထုတ်ပေးသင့်ပါတယ်ဆိုရဟာမျိုးဒါကျွန်တော်တို့အတွက်သုံးမယ်ဆိုတာမှမဟုတ်ပဲမင်းအောင်လှိုင်အဲ့ဒီစစ်ကော်မရှင်ဖြုတ်ချရေးမှာအကျိုးရှိမယ်ဆိုရင်ဒါသူတို့သုံးသင့်ပါတယ်ဆိုရဟာမျိုးကိုပို့ပြီးတော့ဒီမှာဆွတ်တော်အဓိကကျွန်တော်ဆွတ်တော်ပိုင်းမှာဒီအောက်လွှတ်တော်နဲ့အထက်လွှတ်တော်မှာဘာဖြစ်လို့လဲဆိုတော့အဲ့ဒီပိုက်ဆံကဒီကောင်မှာ Treasury Department မှာရှိတာကိုလွှတ်တော်ကပို့ပြီးတိုက်တွန်းလာမယ်ဆိုရင်တော့ကျွန်တော်တို့ပြောလို့ချက်ရှိပါတယ်ပြီးတော့တခြားနိုင်ငံမှာလည်းသူတို့ဥပမာလုပ်ခဲ့ဘူးလေဥပမာအာဖဂန်နစ္စတန်ကိစ္စမှာလည်းသူတို့အဲ့လိုထုတ်ပေးခဲ့ဘူးပါတယ်အခုတော့ကျွန်တော်တို့ဒီရှင်းလင်းပွဲတော့အခုကနေ့လက်ကုန်တော့မလုပ်တာပဲမဲ့ meeting ကတော့အဲ့ဒီအောက်လွှတ်တော်အထက်လွှတ်တော်ဆက်လက်ပြီးတော့ကျွန်တော်တို့ meeting ထိုင်မယ်မနေ့ဖန်ဆိုလဲကျွန်တော်အဲ့ဒီအထက်လွှတ်တော်ရဲ့နိုင်ငံခြားရေးကော်မတီနဲ့ကျွန်တော်မနေ့ဖန်ဆို7နိုင်မှာတွေ့ဆုံပွဲရှိတယ်ဆိုတော့ဆက်လက်ပြီးတော့အဲ့ဒီရေကောပွဲဆိုင်ရာနဲ့ပတ်သက်တဲ့ဟာပြီးတော့အဓိက online ကျဖြန့်ကိစ္စအဲ့ဒါတွေကိုကျွန်တော်တို့ဆက်လက်ပြီးတော့နေ့တိုင်းလိုလိုပဲကျွန်တော်တွေ့ဆုံမှုတွေရှိမယ်